ဒီနေ့မှာစာလံကျမ်းအခန်းကြီး2ကနေပြီးတော့ကျွန်မတို့ကြည့်ရှုသွားမှာဖြစ်တယ်စာလံကျမ်းအခန်းကြီး2အငယ်1ကနေ7နည်းနည်းတော့ရှည်တယ်ဒါပေမဲ့ကိစ္စမရှိဘူးအားလုံးကဖျားနှုတ်ကပတ်တော်ချက်တဲ့သူတွေဖြစ်တယ်ဟာလေလုယာရာဇမနဲ့အတူအသံအကျဉ်းထွက်ပြီးတော့ဖျားအောင်လူမျိုးတို့ဒီအဘေကြောင့်ယုံရင်ခတ်ပြုကြသည်နီလူစုတို့ဒီအဘေကြောင့်အချင်းကြီးကြံစီကြသည်နီလောကီရှင်ဘုရင်တို့ဒီထား၍ မူးမက်အရာရှိတို့လေသာရဖျားနဲ့ခရစ်တော်ကိုယံပက်ပြုလျက်သူတို့ချီနောင်ခြင်းကိုဖြေကြကုန်အံ့ချီနောင်သောကျိုးတို့ကိုဖြေကြကုန်ဟဟုသင်ဖွဲ့ကြ၏ကောင်းငင်ပုံ၌ထိုင်တော်မူသောသူသည်ပြုံးရွေ၍သာရဖျားသည်သူတို့ကိုကဲ့ရဲ့တော်မူ၏ထိုအခါအမျက်တော်ထွက်၍သူတို့ကိုမိန်တော်မူမီပြင်းစွာသောအမျက်တော်နှင့်သူတို့ကိုပူပန်စေတော်မူမီငါ၏ရှင်ဘုရင်ကိုတန့်ရှင်းသောဇီးအုံတောင်ပေါ်မှာ ငါကိုယ်တိုင်ဘိသိက်ပေးပြီးဟုမိန်တော်မူပြီ။ဗျာဒိတ်တော်အချက်ကိုငါပြန်ကြားပေအံ့။ထာဝရဖျားကသင်သည်ငါသားဖြစ်၏။ယနေ့ပင်သင်ကိုငါဖြစ်ပွားစေပြီ။ငါကိုတောင်းလို့လူအမျိုးမျိုးတို့ကိုသင်၏အမွေအုပ်စာဖို့ငါပေးမည်။မြေကြီးစွန်းတိုင်အောင်ပိုင်ထိုက်သောအခွင့်ကိုလည်းငါပေးမည်။သင်သည်သူတို့ကိုတန်လှန်တဲ့နှင့်အုပ်ဆိုး၍မြေအိုးကိုခွဲဖြတ်တဲ့ကဲ့သို့ခွဲဖြတ်လိမ့်မည်ဟုငါအာမိ
ထာရဖျားဤအမှုတော်ကိုထမ်းရွက်၍တုံလှုပ်ခြင်းနဲ့ဝမ်းမြောက်ကြလောအာမင်ဖတ်သွားရတဲ့သူအယောက်ချင်းစီပါဖျားသခင်ကောင်းကြီးပေးပါစေโอเคအဲ့တော့ကျမတို့အခုချိန်မှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့အယောက်ချင်းစီတိုင်းကလည်းเนาะအမျိုးမျိုးခံစားချက်တွေရှိတယ်ဟုတ်ပြီအဲ့တော့ကျမတို့အခုလိုမျိုးကာလကြီးမှာကျမတို့အသက်ရှင်တဲ့အခါဘယ်လိုမျိုးကျမတို့ခရစ်ယုံကြည်သူတွေအနေနဲ့အထူးသဖြင့်အသ
Jama ni ne, jema nangan dah tiap ni ne, jema pion ni dah. Pade, thama mo ini le, aten lo taku ani ne, jema pion ni dah. Pade, okay? Aten tiap teh, atua jema pion ni dah, mahobu. Thama ni aten meet azu tu zuzau jema pion ni dah, mahobu. Jema nangan tu, aten lo ani ne, balu aten lah, kuce ma. Jema ro. ညီမနိုင်ငံသားမဟုတ်ရင်လည်းမိတ်ဆွေအခြားနိုင်ငံသားဖြစ်တယ်ဆိုလေအမေရိကန်နိုင်ငံသားဆိုလေတည့်ရနိုင်ငံပေါ့နော်အဲ့တော့ကိုယ့်ရဲ့နိုင်ငံနဲ့ပတ်သက်ပြီးတော့ယုံကြည်တဲ့အသင်းတော်တစ်ခုအနေနဲ့ဒီလိုကာလမျိုးမှာဘယ်လိုမတ်တက်ရရမလဲအချမတို့သိဖို့ရန်အတွက်လိုအပ်တယ်အာမင်အချမပြောဆရာမရေဖခင်ကြောင့်လည်းလာတာနော်နှုတ်ကပတ်တော်ဝင်နားထောင်ခြင်းနဲ့အာနိုင်ငံအတွက်ဒီဘာတွေကျွန်တ
Jamaru Athenoga, Loka Jido Bama Kangi Pilama Ho. A Jamaru Loka Jido Kangi Pitchen is a Pawinjama Papsinil at the Wolu, but Winjama Pinil a Yari Dre Jamaruga Kangi Epsimata Yapolu at Hallelujah, Pyonga, Kangi Epsimata Yame, Amen. I'm your manning and Kangi Mingalap, Hallelujah. A cool a chain in my mace, we are your manning and Kangi Yayamelo, Yongji Wolu at Amen. I wrote tomorrow, no. ကြည့်ကြည့်ပါခုနကကျမတို့ဖတ်သွားတဲ့ကျမ်းစာမှာပင်လေစာလင်ကျမ်းအခန်းကြီးနဲ့ကျမတို့ဖတ်ကြည့်ကြည့်တယ်เนาะတိတ်ဆိတ်ဝင်စားစရာကောင်းတယ်လူမျိုးတို့ဒီအဘဲကြောင့်ယုံရင်ခတ်ပြူကြတယ်နီလူစုတို့ဒီအဘဲကြောင့်အချင်းနှီးကြံစီကြတယ်ခုချိန်မှာကျမတို့ဖြစ်နေတဲ့အရာတွေပဲเนาะယုံရင်ခတ်ပြူကြတယ်လူတွေကအချင်းနှီးကြံစီကြတယ်တယောက်နဲ့တယောက်ချုံတယ်เนาะတယောက်နဲ့တယောက်မိုက်မဲတယ်လို့
ဒီလိုဖြစ်ရတာလေတို့လို့ရင်ဘသူတွေအတွက်အကျိုးရှိမှာမို့လို့လေဆိုပြီးတော့ကျမတို့အံ့ဩကြတယ်ယုံရင်ဆန်ခတ်ဖြစ်တဲ့အရာတွေကိုမြင်တဲ့အခါမှာအံ့ဩကြတယ်ဘေးနိုင်ငံမှာမှဒီလိုမျိုးမလုပ်ပါဘူးဟဲဆိုတာမျိုးပေါ့နော်အဲ့တော့ကျမတို့အထဲထဲမှာကိုယ့်အထဲမှာဟာအလင်ခံရတယ်လို့ခံစားရတယ်ဖိနှိပ်ခံရတယ်လို့ခံစားရတယ်ချင်းချောက်ခံရတယ်လို့ခံစားရတယ်မတရားတာတွေကိုဗျောင်လုံလို့ရရ
so more of the Lumu Jamaru Kanzayar. The Majamaru Kanzara, Mahoba Habagok, Goran Kanzakayar. Prophet Habagok, the Mahama, Jamaru Miare, Habagok Nagadijan, can you dip? Jamaru Jijiao,
Ange, Nikani, Lima, Dimla, Dubis, Winjmaru Paya, Babiole, Habagoga, O Tarapia, Goro di Jaro Mamube, a Bemia Gala Balloon, a Geno, O Heyaba Mini, Gate no Mamube, a Geno, the Adama Amugo, can you wait? Shiro Night, a Bemia Gala Balloon, O Heyaba Mini, Mateado Amugo, a Geno, a Bejan Piado Mudani, Adama Amugo, a Bejan Minzero Mudani, Lu Eugene. And I interviewed a moody at no shame, a page on Shia Badani. Nian Kongjin, Gentry Jinle, a page on Lulu Jin Puya Badani. Though Pierre, they are Yoba E. They are the Piercin, some Pierchen Meshiba. Mateado Durodi, Pelmato Durogo, Wine Doja. Matea the Piercin, some Pierjaba E. Miss Way, Jamaru Bejongara Mahoba. Prophet, have a go go and jonk here. To Bure, Goro Bajamolo Dilore Pierre Ale. Two yen show tweeted. Now some pure is a galigo chichiba. Mateado durodi. Piamato durogo wine doja. Matea the pier see and some pejabai. Chamarulum you can zayare. Matiare luabulu deare do pian wayarale. Matiare lua deare lu balu pian bir ne sayarale. Chamaru tim a confusing chede. A culo calam yuha. Chamaru be jong yaramo. A yin kikarega navy. Idrila lule jong kayare yari pide. Roderi a tere ma jamaruga. Balu she sat waja male. The only deal yamba pujare. The only deal jare ma show twee muri pide. Chamaru tim a namale nine ziari jong yare. Chamaru no. Matiare luriga. Coluchina lulu yame so bitter tinny jare. Salan canny, Nimalebe pure tare, not tomorrow, and get thoma, tomorrow chichire camiares, Kuna Rajmaru pacate, Salan canny, and get thoma. Duro chinam jingle, pija gong at China no joro will pay jack gong hanghu, then pay jay. Babiole. Duro marachime, Duro chirara marupime, no, pale, cheat queen, pee queen, I don't want to let him a shilly de loe tenjare. My mere duria, no matiare duriga, throw lochina colon lolo yare lutin jar. Jamaru temale elum you can zayare a chingalari, Joni gown, Joni alime. Ero Jamaru, Jamaru nang and the kube mahoba, no? Pipianire a yara. Kabama lady dime piene. Jamaru yeshu kuram piocate. To joala can need a kama, kabajia papsimile. Shemate kruin can you nasa lima. Tiny gens am yamia pemeno, a simbila. Ame, babrulezo, a kukalama. Jamaru di janza o alu asom chete. Ero jamaru acha yari ayum sai datan no gubado ayum sai enten he ma nyinda chenshi le me. Hallelujah apio yali me bau salo yamle so ti le me. Amen. Ero jamane du payam mathe krimu kani na sali nge chau gani kune gojia. Seno di sitai chen ajang gulagam sitai and those drinks ga gulagam chaya jali me. Do dole so yeng tong lo chen mashi ze jeng ha tribu jalo. To amu yam yari pia yami. Do dole. A song di mapiti. Lutamione demu, the nine and nit the nine, yamba du jalimi. A ye yet dona asa kombajin. Galana nyap yajin. Niji lochin lodi. Pija lami. Chi, ye shook up your eh? Kabama, ye shook joala ka nire kama. Pime yari. Daddy, ye shook chozone yari pite. Ye shook joala ka nimi, so a sign a pite. Rom, yamananga banakuram bees only bile. No, tomorrow Trajiba, Kunarunga Yari, the Rolay Pies on it. We know Bamia de la Jamaro, who sit tight chin jangulaga. Kababo Mali, Nimananga Machibane, Jamaku Nimananga perspective, Gani Biro, war perspective, Kuchizi Chen, Kabat Kuluma, Pari Pieni, Jamaru Chijiba, Kaboma sit tight, sit tight, Nyai Pieni, Jamaru the Mathida, Kabama Kuleshi Chini, Majamaru Chichi Kama, sip wave on Lizzi Pieni. Sipway on lazy, dark sipway at the lady pit. To get in Aji Nanga, Mount Say Nanga, City Pinija, in Aji Nanga, Say Nanga. Ero Tanere, Ganganam Hope Pit, Jamarwa, the Tumananga, a year or they say Mawinzalo, the Mathida. Kavajima, the Pipiani. You should be in Juala, Hani, at Rajamolo, Sipwari got Pitaria, Popo, we don't yani, Pipari. Ero, we don't know to call Yeshua di Mabiore, Papi Omerele. Nanganitan and Pujali, a year yet don't I saw a combajin. Jamaru saw a combajin a pite. A coronavirus jamulu. A saw a combajin a pillow. Nemalumuri, a militia, a quag with the little Rimiashi. On Jamaru, Daga, coronavirus pita jamulu, sakamas a nene liba, militia, madgerano, a sata cate, surar, mambi mele. Pioya me so ye. Deonetia, cuny bido satalu ya did it. A chan nanganima. Kakere swa, Yemen no lumu nangani.
အခုဆိုရင်ကျမတို့လည်းเนาะခဏခဏတွေ့နေရတယ်ယမန်နိုင်ငံမှာဆိုရင်လူတွေစားစရာမရှိလို့အယိုးပြိုင်ပြိုင်เนาะအာဟာရမပြည့်လို့ကလေးတွေကတေသွားကြတယ်အစာခေါင်းပေါင်းမှုတွေနောက်တစ်ခုကာလနာများပြားခြင်းအခုခေတ်လောက်ကာလနာများပြားတဲ့နိုင်ငံမရှိတော့ဟုတ်လားမဟုတ်ဘူးလားကိုရိုနာဗိုင်းရပ်စ်ကြောင့်ဘယ်သူမှအိမ်ကနေအိမ်ပြန်ထွက်လို့မရဘူးဆိုတော့သိနေတယ်ဆိုရင်ဘယ်တော့တောင်ကာလနာများပြားလဲဆိုအားလုံးလည်းနားလေကြမှာပါဒါပဲဒါတခုလင်းတာမကဘူးအခြားသောကာလနာတွေလည်းကျမတို့ကဘာကြီးပေါ်မှာဖြစ်ပေါ်နေတယ်เนาะကျမတို့ဒီကိုရိုနာဗိုင်းရပ်ဆိုလေအစ80မြန်နာတို့60မြန်နာတို့เนาะစေစမြန်နာတို့အမျိုးမျိုးကပေါ်လာတယ်ကျမတို့လူအနေနဲ့ကြည့်မယ်ဆိုရင်ဟာဒါတွေကလေမပြီးနိုင်တော့ဘူးလားကွာငါတို့ဒါအခုမှကြုံရတာเนาะထပ်ပြီးတော့ထပ်ထွက်လာတော့ငါတို့ဘာလုပ်ရမှာလဲလို့ကျမတို့စဉ်းစားစရာအကြောင်းရှိကောင်းရှိလိမ့်မယ်မေဆွေဒါတွေအားလုံးကစံစာပြည့်စုံဖို့ရန်အတွက်ဖြစ်လာတယ်အဲ့တော့ကျမတို့ကကဘာကြီးကပို့ပို့ကောင်းလာမယ်လို့ကျမတို့မျှော်လင့်လို့မရဘူးကဘာကြီးကပို့ဆိုးလာမှာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့စံစာပြည့်စုံဖို့ရန်အတွက်ဆိုးလာတာဒါဆိုရင်ငါတို့အနေနဲ့ဘယ်လိုလုပ်ရမလဲဒီလိုမျိုးပို့ဆိုးလာတဲ့ကဘာကြီးမှာငါတို့ဘယ်လိုမျိုးအသက်ရှင်ရမှာလဲငါတို့စိတ်တကြပြီးတော့အသက်ရှင်ရမှာလားဟာဒါဆိုရင်လည်းဖြစ်ပါစေတော့ကွာဆိုပြီးတော့ငါတို့သွားရမှာလားမဟုတ်ပါဘူးအဲ့လိုမျိုးသွားဖို့ဖခင်အလိုမရှိဘူးဖြစ်တယ်အဲ့ဒါမျောလင်းချက်မဲ့တဲ့လူတွေရဲ့တွေးခေါ်ပုံဖြစ်တယ်ကျမတို့ကဖခင်သားသမီးတွေဖြစ်တဲ့အတွက်ကြောင့်အဲ့လိုကြုံရမှာမှန်ပေမဲ့မျောလင်းချက်မဲ့ဆိုတော့ဖခင်မသွားစေခြင်းဘူးအာမင်အဖြေကတော့ဖခင်ရဲ့နှုတ်ကပတ်တော်ထဲမှာရှိတယ်ဟာလေလုယာပြီးနောက်ဆုံးဒီမှာပြောတဲ့အစာခေါင်းပါခြင်းကာလနာများခြင်းမြေကြီးလှုပ်ခြင်းတို့ဒီဖြစ်ကြလိမ့်မယ်မြေကြီးလှုပ်ခြင်းမိတ်ဆွေသိလားလွန်ခဲ့တဲ့2020တခုနှစ်အတွင်းမှာပဲနော်ငလင်ပေါင်း2000ကျော်ဖြစ်တယ်2000ကျော် Richest K 4.0 အထက်ရှိတဲ့ငလင်လုံမှုတွေနိုင်ငံတကာမှာဖြစ်တယ်။မှတ်မိလားမိနစ်တုန်းကဆိုလို့ရှိရင်တော့ကျမတို့မလေးရှားနိုင်ငံမှာပြလင်းဖြစ်တယ်။ဟောပြီးတော့အင်ဒိုနီးရှား၊ချိုင်းနာဟလာပြီးတော့ပြီးခဲ့တဲ့တလောမှာဆိုအမေရိက၊ပြီးတော့ကျမတို့ဩစတြေးလျမှာဆိုလည်းမီးလောင်တဲ့အရာတွေတုံးမီးလောင်တာမနစ်ကလည်းဖြစ်တယ်ပြီးခဲ့တဲ့တလောကလည်းထပ်ပြီးတော့ဖြစ်တယ်။အဲ့တော့ကျမတို့ဘာတွေမြင်ရတယ်လဲဆိုတော့ကဘာကြီးရဲ့ဒီသဘာဝဘေးအန္တရာယ်တွေကလည်းပုံပုံပြီးတော့ဖောက်ပြန်လာတယ်။သဘာဝဘေးအန္တရာယ်ကြောင့်လူတွေကလည်းအိုးမဲအိမ်မဲဖြစ်ရတယ်မိသားစုတွေခက်ခဲကြတယ်အဲ့တော့အဲ့တော့ပြောရမယ်ဆိုရင်လုံးဝ depressing news တွေပေါ့နော် depressing ကိစ္စတွေကျမတို့ကြားနေရတယ်အခုကျမမြန်မာပြည်ရဲ့အမြင်ကနေပြီးတော့ကဘာကြီးရဲ့ဖြစ်ပြနေတဲ့အမြင်ကိုမိတ်ဆွေခဏလေးကြည့်ခိုင်းတာပါတကယ်ထဲထဲဝင်ဝင်မိတ်ဆွေကြည့်ကြည့်မယ်ဆိုရင်အကယ်လို့များတာအဲ့ဒီနေရာမှာရှိနေတဲ့လူတယောက်တော့မဟုတ်ဘူးအဲ့ဒီနေရာမှာရှိတဲ့အသင်းတော်တစ်ခုအနေနဲ့ဖြစ်ခဲ့မယ်ဆိုရင်ကျမတို့ဘယ်လိုလုပ်ကြမလဲအဲ့တော့ကျမတို့ကဘာကြီးကစိုးတဲ့ဘက်ကိုဦးတည်နေတာဒီထိပ်ပြက်စရာမဟုတ်ပါဘူးဒါဟာကျမ်းစာပြည့်စုံဖို့ရန်အတွက်ဖြစ်တယ်အာမင်အဲကျမ်းစာပြည့်စုံဖို့ရန်အတွက်ဖြစ်လာတယ်ဆိုတော့ကျမတို့သိပြီးတော့ဒါတွေဟာကြုံရမယ်ရင်ဆိုင်ရမယ်ဆိုတော့ကျမတို့နားလည်ဖို့လိုတယ်အမေအဲ့ထဲမှာငါတို့ဘယ်လိုမတက်ရက်မလဲဒီလိုမျိုးဆိုးရတဲ့အရာတွေကိုကြုံနေရတဲ့ကာလကြီးမှာကိုရိုနာဗိုင်းရပ်စ်တွေဖြစ်တဲ့အချိန်ကမ္ဘာစီးပွားရေးတွေကပ်ဆိုက်တဲ့အချိန်မြန်မာနိုင်ငံမှာမတရားမှုတွေဖြစ်တဲ့အချိန်ရှုပ်ထွေးမှုတွေအချင်းချင်းညှင်းခုံမှုတွေမတရားတဲ့လူတွေကတရားတဲ့လူတွေကိုပြန်လဲဝန်းရံတဲ့ချိန်ငါတို့ဘာလုပ်ကြမလဲအကျမတို့ဒါဟာသိအရေးကြီးတဲ့မိကုန်းတဲ့အဖြေဖြစ်ပါတယ်အဲ့တော့ကျမတို့ရှင်မသိခရစ်ဝင်အခန်းကြီး24မှာပဲအငယ်9ကနေ17မှာဆက်ပြောတယ်ထိုကာလ၌လူများတို့သည်သင်တို့ကိုညှင်းဆဲခြင်းအသေးသက်ကိုခံစေခြင်းကအနှံကြလိမ့်မည်ငါ၏နာမကြောင့်ခတ်သိမ်းသောလူမျိုးတို့သည်သင်တို့ကိုမုန်းကြလိမ့်မည်ထိုကာလ၌အများသောသူတို့သည်ဖောက်ပြန်ခြင်းသို့ရောက်၍အချင်းချင်းတယောက်ကိုတယောက်အက်ကြလိမ့်မည်အချင်းချင်းမုန်းကြလိမ့်မည်မိစ္ဆာပရိုဖက်အများတို့သည်ပေါ်လာပြီးလူအများတို့ကိုလှည့်ဖြားကြလိမ့်မည်ဒါတွေကလည်းတကယ်ဖြစ်နေတဲ့အရာတွေမိတ်ဆွေမှတ်မိလား2020မှာတော့ကျမတို့2020မဟုတ် 2019 မှာအိန္ဒိယမှာ sorry စရီလန်ကာမှာဖြစ်မယ်နော်အသင်းတော်တစ်ခုတည်းကိုဝင်လာပြီးတော့တနက်နေ့ပြစ်သွားတယ်အသင်းတော်တစ်ခုလုံးမှရှိတဲ့လူတွေတနက်နေ့ဒီတိုင်းမှာဝင်ပြစ်သွားတာ terrorist တွေကအဲကြီးကြီးပါဒါပါလေခုယေရှုခုနတော်ကပြောခဲ့သလိုပဲသင်တို့ကိုညှင်းဆဲခြင်းအသေးသက်ခြင်းကိုခံစေခြင်းကတတ်ကြလိမ့်မယ်ပြီးလွန်ခဲ့တဲ့နှစ်အနည်းငယ်တုန်းကလေ ISIS ကတော့ကျမတို့ခရစ်ယာန်တွေကိုခေါင်းဖြတ်တတ်တယ်ရက်စတဲ့နှီးမျိုးစုံနဲ့တတ်တယ်ဆိုတဲ့အရာတွေကျမတို့မြင်တွေ့ရတယ်အခုချိန်မှဆိုလဲခရစ်ယာန်တွေကိုကျမတို့အမှုနှီးနဲ့တတ်တာတွေလည်းရှိရယ်ဟလာမတရားတဲ့နာမည်တွေနဲ့ဆွဆွေးချက်တွေတင်ပြီးတော့အချုပ်ထဲကိုထည့်တာတို့ဟလာအဖျားเจ้าတွေကိုမဖွင့်ခိုင်းမဲနဲ့သူတို့တွေကြတော့ဟလာအမျိုးမျိုးသောပွဲတွေလုပ်တာတို့ဟလာအမျိုးမျိုးဘာသာရေးဖိနှိပ်မှုတွေလည်းပဲကြုံရတဲ့ကာလကြီးဖြစ်တယ်အချင်းချင်းတယောက်ကိုတယောက်အနှံကြလိမ့်မယ်တယောက်နဲ့တယောက်သစ္စာဖောက်တဲ့အမှုတွေအများပြားလာတဲ့ခက်ကြီးဖြစ်တယ်အချင်းချင်းမုန်းကြလိမ့်မယ်အသင်းတော်တစ်ခုနဲ့တစ်ခုကပိုပြီးမတည့်တာ
Yungji do see a diago, Macambiora, Gila, Mayungi do Alamabio, Yungi do Riave Pura, Chinchin. Chichiba, a chinchin diago, dear Monjali Mays, where you should be a piz only up today. A rodari, um, yene, kama, same so one, or Jansa piz or Mupilla, elobe, near Liba. Yamala, Ame, Elizabeth, no go better, tide, lupit, draja, a ludio, same so one, Jansa piz or Mupilla, eh? Chichiba, Mesa Prophet Amyaro, the Polavi, Lu Amyaro, would lay Piajalibi. အခုကာလမှာခိုင်းကနားတွေအမျိုးမျိုးပေါ်လာတယ်တရုတ်ပြည်မှာတဲ့နော်ယေရှုပေါ်နေပြီဆိုပြီးပြောတဲ့လူတွေလည်းရှိတယ်ခိုင်းကနားတွေအမျိုးမျိုးကနော်သွေးဆောင်မှုတွေအမျိုးမျိုးနဲ့ခိုင်းကနားလို့ကျွန်မအချို့ဓာတ်တွေကိုသုံးတော့မသုံးချင်ဘူးဘာကြောင့်မလို့လဲဆိုတော့သူကခိုင်းကနားပဲမဟုတ်ပြတယ်မိစ္ဆာပရောဖက်တွေလို့မှားယွင်းတဲ့ဩဝါဒတွေကိုဖြန့်ချီတဲ့လူတွေလည်းအများကြီးပေါ်လာတယ်ယေရှုကမိန်းကလေးဖြစ်တယ်တဲ့နော်ပြီးတော့ခရီးသခင်ကမိန်းမဖြစ်တယ်အမျိုးမျိုးသောဒါရီယာအမိုက်တွေဖြစ်တယ်ဒါတင်အုံနောက်ထဲကိုထဲဖို့တော့မသင့်တော်တဲ့ကိစ္စတွေဖြစ်တယ်ဒါပေမဲ့လည်းပေါ်လာလာကဘာကြီးမှာပေါ်လာတယ်နော်အဲ့တော့ကျမတို့ဒါရီကိုမြင်တဲ့အခါမှာကျမတို့ကဘယ်လိုမျိုးအသက်ရှင်ရမလဲလောကသားတွေလိုကျမတို့ကတော့ပြန်ပြီးတုံ့ပြန်မှုမဟုတ်ဘူးမျောလင်းချက်မဲ့စွာနဲ့အသက်ရှင်မှုမဟုတ်ဘူးစိတ်တကြပြီးတော့သွားဖို့ရန်အတွက်လည်းမဟုတ်ဘူးဘာကြောင့်လဲဆိုကျမတို့ရဲ့အထဲထဲမှာကြီးမြတ်တဲ့ယေရှုရှိတယ်ကျမတို့အထဲထဲမှာကြီးမြတ်တဲ့တန်ရှင်သောဝိညာဉ်တော်ရှိတယ်ဟာလေလုယာအဲ့ကျမတို့ကဒါတွေကိုဘလို့တုံ့ပြန်ရမလဲအဲ့လိုတုံ့ပြန်ဖို့ရန်အတွက်သင်သိချင်တယ်ဆိုနံပါတ်1သင်ကိုယ်သင်ဘာလို့လဲဆိုတာသိဖို့လိုတယ်ပြောပါဦးကိုကိုကိုဘာလို့လဲသိဖို့လိုတယ်အာမင်အဲ့ဒါဒါတွေကကြုံရမှာပဲပဝင်းခြင်းမှာဒါတွေကတော့ရှိနေမှာပဲကဘာကြီးမှာဖြစ်နေမှာပဲစစ်တေးကတော့ဖြစ်နေမှာအစာခေါင်းပါခြင်းတွေကတော့ကြုံနေရလိမ့်ပူပူပြီးစိုးလာအောင်မယ်ပူပူပြီးတော့ကာလနာတွေကများလာအောင်မယ်မတရားတဲ့လူတွေကပုံများလာတယ်အရင်တုန်းက crime rate တွေထပ်ပို့ပြီးတော့တက်လာတယ်လူတွေက educated ဖြစ်လာလေလေ crime rate တွေကတက်လာလေလေအံ့ဩစရာကောင်းတယ်အုံနောက်အရန်ကောင်းတဲ့ခက်ကြီးမှာရာဇဝတ်မှုတွေကပုံများလာတကယ်တမ်းတော့အုံနောက်ကောင်းလာရာဇဝတ်မှုတွေကနည်းသွားရမှာမဟုတ်ဘူးလားလို့ကျမတို့ထင်စရာအကြောင်းရှိတယ်ဒါမဲ့လို့မဟုတ်နေအဲ့ကျမတို့ဒီခက်ကြီးမှာကျမတို့အသက်ရှင်တဲ့အခါကိုကိုကိုဘာလုပ်လဲဆိုတာသိဖို့ရန်အတွက်သိကိုအရေးကြီးရဲ့အိုးယိုယိုကြောက်ယိုယိုသွားလို့မရတော့ပြောပါအောင်ငါကုံကဘာလုပ်လဲသိဖို့သိအရေးကြီးရဲ့အာမင်အဲ့ကျမတို့နံပါတ်1ကျမတို့ဒီဘာလုပ်တွေလဲကျမတို့ဒီခရစ်တော်ရဲ့ကိုခန္ဓာဖြစ်တယ်ဆိုတာသိဖို့လိုတယ်ဟာလေလုယာပြောပါအောင်ကျမတို့ကဘာလုပ်တွေလဲခရစ်တော်ရဲ့ကိုခန္ဓာတွေဖြစ်တယ်ကျမတို့ခုနကတော့လေပွဲတော်ဝင်မင်္ဂလာဝင်တဲ့ခါမှာကျမပြောတယ်ကျမတို့အသားကိုစားတဲ့ခါမှာသတိရဖို့ဖြစ်တယ်ကျမတို့ကခရစ်တော်ရဲ့အသားနဲ့ဆိုင်တဲ့သူတွေဖြစ်တယ်ခရစ်တော်ရဲ့ကိုယ်ခန္ဓာကြည့်ပါကျမတို့ဒါ beautiful scenery ဖြစ်တယ်အရင်လလပတဲ့ပုံဖော်ချက်တစ်ခုဖြစ်တယ်ယေရှုကကျမတို့ကိုသူ့ရဲ့ကိုယ်ခန္ဓာလို့ပြောတယ်သူနဲ့တလုံးတဝရလို့ကျမတို့ကိုခေါ်တယ် hallelujah အာမင်တကယ်လို့ကျမတို့မထိုက်တန်ပါဘူးအပြစ်သားတွေပါအားနည်းချက်တွေအပြစ်ရှိတဲ့လူတွေပါဒါပေမဲ့ကျမတို့ကိုယေရှုကသူနဲ့တလုံးတဝရလို့ခေါ်တယ် hallelujah အာမင်အဲ့ဒါကျမတို့ရှင်တော့ကိုရင်သူဩဝါဒစာပထမဆုံးအခန်းကြီး7ငွေ29မှာမြင်ရတယ်ဖတ်ရအောင်အားလုံးတူတကွသင်တို့ဒီခရစ်တော်ဤကိုဖြစ်ကြ၏အသီးသီးအင်ကာတော်ဖြစ်ကြ၏hallelujah အကျမတို့ဒီခရစ်တော်ရဲ့အင်္ဂါတော်ကျမတို့ဒီအင်္ဂါတော်ဖြစ်တဲ့အတွက်ကြောင့်မလို့ခရစ်တော်မြေကြီးမှာရှိနေရင်ဘာလုပ်မလဲခရစ်တော်မြေကြီးမှာကျမတို့ ਨੇ တလုံးတဝရဲဖြစ်နေတဲ့အတွက်ခရစ်တော်လုံးမဲ့အလုပ်တွေကိုကျမတို့ဆက်လုပ်နေဖို့ဖြစ်တယ်အာမင်ခရစ်တော်မြေကြီးမှာရှိတဲ့အချိန်မှာခရစ်တော်ဘာလုပ်လဲလူနာတွေကိုယေရှုကကြမ်းမာစေတယ် hallelujah နတ်ဆိုးဆွဲတဲ့သူတွေကိုလွတ်မြောက်စေတယ်မတရားတဲ့အမှုတွေကိုယေရှုကဖေရှားပြီးတဘိုးထမ်းစေတဲ့အရာတွေကိုဖေရှားပေးပြီးတော့ယေရှုကလွတ်မြောက်ခြင်းငြိမ်သက်ခြင်းကိုလူတွေရဲ့အသက်တာထဲကိုပေးခဲ့တာဖြစ်တယ်။အာမင်။အဲကျွန်တော်တို့ကိုလည်းယေရှုကအဲ့လိုပဲဆက်လက်ပြီးတော့လှုပ်ဆေးခြင်းတယ်။ဟုတ်တယ်ပဝင်းခြင်းကြီးကညှင်းညူးနေလို့ကျွန်တော်တို့ကလိုက်ပြီးညှင်းညူးဖို့မဟုတ်။ပဝင်းခြင်းကြီးကအကျင့်ပြတ်ချစားနေလို့ကျွန်တော်တို့ကဆက်ပြီးတော့အကျင့်ပြတ်ချစားဖို့မဟုတ်။ဘယ်တော့မှကျွန်တော်တို့ကိုအဲ့လိုမရည်ရွယ်ဘူး။ပြောတယ်သင်တို့ကလောကရဲ့စားဖြစ်တယ်။စားဆိုတာဘာလဲ။အရာသာမရှိတဲ့ဟင်းခွက်ကြီးကိုအရာသာဖြစ်လာအောင်လုပ်ပေးတာအာမင်ယေရှုကလည်းကျမတို့ကိုအဲ့လိုခေါ်ထားတာအရာသာမရှိဒီလောကကြီးမှောင်မိုက်နေဒီလောကကြီးထဲမှာကျမတို့ရှိခြင်းအပြည့်အပြောင်းလဲဖြစ်လာဖို့အဲ့ကျမတို့ကိုကိုကိုဘယ်သူလဲသိရမယ်ခရိယညီကိုမောင်မားတွေယုံကြည်သူညီကိုမောင်မားတွေ DMC တင်းလို့အတင်းသားတွေခြေရတဲ့ဓမ္မမိတ်ဆွေညီကိုမောင်မားအားလုံးကိုကျမပြောခြင်းနဲ့ကဘာကြီးကတော့စိုးနေမှာပဲအဲ့ဒါကဘာလဲစံစာပြည့်စုံမှုဖြစ်ဒါပေမဲ့ကျမတို့ဒီကိုဘယ်သူလဲဆိုတာကိုကိုသိပြီးခရစ်တော်မြေကြီးမှာရှိရင်ဘာလုပ်မလဲအဲ့ဒီလုပ်တဲ့အရာကိုငါဆက်လုပ်နေမယ်Hallelujah. Amen. Amen. ဘာလို့လဲဆိုတော့အဲ့ဒါဖခင်ရဲ့အလိုတော်ယေရှုကကျမတို့ကိုဤလောကရဲ့စားလို့ခေါ်တယ်။ဤလောကရဲ့အလင်းလို့ခေါ်တယ်။အလင်းကားတဲ့
ဖလာဝီလောကကြီးကမှောက်မှောက်ကျမတို့ကတော့အလင်းဖြစ်တဲ့အတွက်ဘယ်တော့မှအုတ်ထားလို့မရဘူးစက်ပြီးလင်းနေရမှာပဲပြောပါအောင်ငါတို့ကတော့ဘယ်တော့မှအလင်းကိုမအုတ်ထားဘူးပြောပါအာမင်ငါရဲ့အလင်းကိုဘယ်တော့မှမအုတ်ထားအောင်အာမင်ဆက်လက်ပြီးတော့လင်းနေမှာဖြစ်တယ်ဘာပဲဖြစ်နေဖြစ်နေကမ္ဘာကြီးမှာဘယ်လိုဖြစ်သွားပါစေငါဆက်လင်းနေမယ်ငါအကောင်းဆုံးဆက်လုပ်နေမယ်ငါဖျားဘုံတော်အတွက်အကောင်း
No go back to Mathi. Chance out Mathi. Balumio a little in I'm a Mathi. Rajamajma Abe and a kinem key say, the nanny DUMC, the nanny TSOD, point tapa. Fabulous or Luchoria, no go back to Mathi to a decalama, below the sham lemathi. Tumia Lodro Lilo Tumia, Kanza Lo Kanza, Tumia say the Jadro Lija, you a gem machine, Yolin gem machine, and Tuani Jar. No, Piagin, tomorrow alone, Pisse Jemu. Ame, tomorrow the crypto, a co canap today, a rejang a lens a lenny boy and Rallo Ade. Er, tomorrow got co in gap today at what? Go a bama malo puso, the ingard of bama, a jo machine lana, Sinajiba, Kanakoma, Laka to Lotan logo to malo puso, ye, the ingaha, tea out ten the lama tea on nine, hola mo bulapio. Oh no, anyway, tomorrow delivery. Go ye a tata, go ye hard tea out niame. You want nga tea out in gapsiame. I may pay nang and orima nga she agent abye tea out a yarring. I use on anayame. Hallelujah. Everything ten ha, credo eco canarima she appeared with something. Kuani pies only polo a day. Ye engine she volore, go go padule, they be a say chamu a pin a dilogala muma meta yama pite. Go ma blow quit anna she lemethu. Go payat can blow. No court hale mathibu. Elemu say chamu machine, but why ain't any bridge martrala for yendra lu ade. Hallelujah. You want a credit go canap today. Amen. Credit go canap in meta say yame. Amen. Duriani, tomorrow up to Pietale. Tomorrow, credit the road the meaty pite. Amen. Your jolly anabari, I met no alone way, the road the me pite, the road up yelumia. Yeshua, the jamari, the road up pite. Hallelujah. Amen. If Yarijan can you nasset and a goma di lubiore? Yarijan can you nasset and a go to villa to impair out? Now so no bean and conabarn in pido, palacon alone with sound or gong in the conabarin, the body la billing. Now no save you lageva. Do the name came one di who do the road, Minglas on the road me or not yami who pure solia. Oh, Yeshua, now so no, no, Nema. The road to me ne mingla sampuego wima pite. Eri the road to me a jamaru alum pite. Ame atheno. Hallelujah. Missy tila kukalaga atheno kala pite. Piagia alolo de kama nijiboma. He wrote the out hene alomo lodo. A you know Eliaru, Elishedu, the out he wrote the out hene alolo de. Ame pia Yeshu credom niju, sinjuala, vitamino kikani sapiro. He wrote him lodo. Yeshuga atheno ne to alolo da pite. A missy tia chinzi danga a yeji. Jamaru aloma crito ye, the road the me pite. Ame atheno rema mesi shine bolore, atheno ne to puba umbido. Nangango beli gongji pisid, a mumia which marua, pubo yan, drop pite. Hallelujah. Ame ero. Throw the meat, sura, papsi amale. Throw the meat, and dillo now so no kala jima. Coco, co, bdules, what tibi, below bones and a meta yamale. Ipa orasa, caninga, ange, nasangani, nasakoma, pobiat habare. Tomorrow to guapagia. A chin of jarro, credo di, a deno go chito mutakedo, tendole, co, kimbongo, chijalo. To a deno di, tensionlia, a diganle, shitty piwe, a yet jay dingin, a ye dungin ma, sadi don't need lull at the pin, at the ye dentelia shido, a deno go, credo di, mimi a satta and donga, no go back to ye night, say jojin apin, then sin jay, then shin zay me a jow, to a deno a po longa, go go, sunamu ye, amen, amen, a credo ye, the road the me di, dilo kalam yuma. Papi Niamle, go go go, tension, singe, zilia. At the dentalia, she de do people yam, rapin seniam. Erjumaru di, dilucalamu, palabe loca di, mau my buzz, and mau my tema, jumaru matua mizine. Mau my bones and you massau you mizine. Loca di, mau la long, alem mau lime, so I'm you malone. Then it's my caridari county polo at it. Say near the board, Harry Mankani polo at it. I'm attention of winning or ye oozan a lamb of a twani polo at it. That'll decay upon the melee, but then I moose am you malone. No go bad on a manine ya allo, no lo lo yameka la pite. No go bad on a manine lo yet de go let tomorrow, no lo lo yam. A colo calam and yamabi materiare a yap pite, tomorrow, no load. Jamon corain, loa. The Ayane Patapiro, a terrible maledicate cansari, Tom Matayara, Elopia, Matayara, Matayara, no di,
no way ဖြစ်တယ်ဒီအရာတွေကိုကျမတို့တော့ control မလုပ်နိုင်ဒါပေမဲ့ဖယားသခင် control လုပ်နိုင်တယ်ဒါပေမဲ့ကျမတို့ဒီ no လို့ပြောရမယ်တောင်းဝင်ကျမတို့မှာရှိတယ်ဘာဖြစ်လို့လဲဆိုတော့ကျမတို့ဒီအရာနဲ့သဘောမတူဘူးဖြစ်တယ်အာမင်အဲ့အသင်းတော်ဒီအဲ့ဒါနဲ့သဘောတူလို့မရအဲ့ဒီအကျင့်အကြံတိုင်းလည်းကျမတို့ဒီတွားလို့မရအဲ့ဒီပုံစံတွေကိုလည်းကျမတို့စောင့်ယူလို့မရဟုတ်တယ်လောကသားတွေကမတရားတဲ့ရုပ်ရှင်တွေကြည့်ကြဒါပေမဲ့ကျမတို့လိုက်ကြည့်လို့မရဟုတ်တယ်လောကသားတွေကဆဲကြကျမတို့လိုက်ဆဲလို့မရသူတို့နှလုံးသားတွေညစ်ညမ်းပြီးတော့အချင်းချင်းခွင့်မလွတ်ဖဲနေလို့ရဒါပေမဲ့ကျမတို့နေလို့မရအာမင်โอเคဘာလို့လဲကျမတို့ကသရိုသမီးတွေဖြစ်တယ်ဟုတ်တယ်ကဘာကြီးကတော့ဆိုးမှာပဲဒါပေမဲ့ကျမတို့လိုက်ဆိုးဖို့မဟုတ်ဘူးဖြစ်တယ်ဟာလေလုယာအာမင်ကျမတို့ကိုယ်တော်မှမဖြောင့်မတ်ဖဲနေမဖြောင့်မတ်တဲ့လောကကြီးကိုသင်နေကျမဘလို့ကဲတင်ကြမှာခါကြိုင်ခရိယန်တွေကနော်ပဝင်းကျမမဖြောင့်မတ်တာတွေမြင်တော့အရန်စိတ်ဆိုးတယ်ဒါပေမဲ့ကိုကရောဖြောင့်မတ်လို့လားကိုကြတော့မတရားတာတွေလို့မဟုတ်တာတွေလုပ်နေပြီးတော့ပတ်ဝန်းကျင်ကြမတရားမတရားကိုကျမတို့ဝေဖန်လို့မရအောင်တကယ်လို့သင်ဟာအလင်းဖြစ်ချင်နေဆိုကိုယ်တိုင်အလင်းဖြစ်အောင်အရင်နေဖို့လိုတယ်ကိုယ်တိုင်ကအလင်းမဖြစ်ဘဲနဲ့ပတ်ဝန်းကျင်ကအလင်းမဟုတ်တဲ့အရာတွေကြလိုက်ဝေဖန်လို့မရဘူးဖြစ်တယ်အကယ်လို့သင်ဟာနောက်ဆုံးသောကာလမှာအလင်းဖြစ်ချင်နေဆိုကိုယ့်ရဲ့အသက်တာကိုသတိထားပြီးတန်ရှင်းစွာအသက်ရှင်ပါအာမင်ကျမတို့တို့ဝင့်ခတ်မအောင်နောက်ဆုံးသောကာလမှာအသက်တာကိုတန်ရှင်းစွာအသက်ရှင်မယ်Hallelujah. မတရားတဲ့အရာမလုပ်ပါနဲ့။လက်ပေးလက်ယူမလုပ်ပါနဲ့။အာမင်။ဖြောင့်မတ်ခြင်းတရားကိုမျက်နှိုးပါ။ဖခင်တစ်ခင်မိတ်ဆွေကိုနောက်ဆုံးသောကာလမှာအလင်းပြည့်အသုံးပြုမှာဖြစ်တယ်။မှောင်မိုက်ခြင်းကိုရပြီးတော့ပတ်စံရအများကြီးရတာထက်တနေ့မှာခရစ်တော်ပြန်လာရင်တတိရှိရှိနဲ့ခရစ်တော်ကိုကြည်ရဲပြီးတော့ကိုရောကျွန်တော်တန်ရှင်းစွာအသက်ရှင်ခဲ့တယ်လို့ပြောရတဲ့ဘဝကိုပဲပိုင်ဆိုင်ခြင်းနဲ့စိတ်ရှိပါ။ဘာဖြစ်လို့ဆိုယေရှုကမကြာခင်မှာကြွလာတော့မှာဖြစ်တယ်။ပဝင်းခြင်းအခြေအနေတွေကိုကျမတို့ကြည့်ယေရှုပြန်ကြွလာဖို့ပုံနီးလာပြီဆိုတော့ကျမတို့သိအဲ့ဒီအတွက်အာယုံဆိုင်ပြီးပြင်ဆင်ရမယ့်အချိန်ဖြစ်တယ်။Hallelujah. Amen. တတိယအနေနဲ့ကျမတို့ဒီဘသူတွေလဲကျမတို့ကခရစ်တော်ရဲ့စစ်တီတော်တွေဖြစ်တယ်။ယေရှုခရစ်တော်ကကျမတို့ကိုခေါ်တဲ့အခါမှာဟုတ်တယ်ကျမတို့ကသူ့ရဲ့သားသမီးဖြစ်တယ်ယေရှုရဲ့သူတို့သမီးဖြစ်တယ်ယေရှုခရစ်တော်ရဲ့ကိုခန္ဓာဖြစ်တယ်ဒါရင်သာမကောက်ယေရှုကကျမတို့သူ့ရဲ့စစ်တီတော်တွေလို့ခေါ်တယ်ဘလို့ပြောလဲအေဖာအိုရာစာအခန်းကြီး6အငယ်10ကနေ73မှာကျမနဲ့အတူဖတ်ကြည့်အောင်အေဖာအိုရာစာအခန်းကြီး6အငယ်10ကနေ73 1 2 3ကျင်းသေးသောစကားဟုမူကားညီအကိုတို့ဖျားသခင်အားဖြင့်၎င်းတကိုးတော်အရှိန်အားဖြင့်၎င်းခိုင်ခန့်ခြင်းရှိကြလောမာနဤပရိယေတို့ကိုတားဆီးနိုင်မည်အကြောင်းဖျားခင်ပြင်ဆင်တော်မူသောလက်နှစ်စုံကိုဝစ်ဆောင်ကြလောအကြောင်းမူကားငါတို့သည်အသွေးသားရှိသောယန္တုတို့နှင့်ဆိုင်ပြိုင်တိုက်လံရကြသည်မဟုတ်အထွတ်မြတ်တို့နှင့်၎င်းအာနာဇတ်တို့နှင့်၎င်းလောကီမှောင်မိုက်၌အစိုးတရားပြုလုပ်သောမင်းတို့နှင့်၎င်းမိုးကောင်းငယ်၌နေသောနတ်ဆိုးတို့နှင့်၎င်းဆိုင်ပြိုင်တိုက်လံရကြ၏ထို့ကြောင့်ခဲယင်းဆိုးရွားသောနေ့ရက်ကာလ၌စီးတားနိုင်သဖြင့်ကိစ္စအလုံးစုံတို့ကိုပြီးစီး၍ခံရက်နိုင်မည်အကြောင်းဖျားခင်ပြင်ဆင်တော်မူသောလက်နက်စုံကိုယူဆောင်ကြလော့ယေရှုကဒီမှာပြောတဲ့ဆိုကျမတို့မှာယန္တူရှိတယ်လို့ပြောထားတယ်သင်တို့တိုက်ရမယ့်သူတွေကလူတွေမဟုတ်ဘူးအထွတ်မြတ်တို့ကအာနာဇတ်တို့လောကလောကီမောင်မိုက်တို့အစိုးတရားပြုလုပ်တဲ့မင်းတို့နဲ့လောကမိုးကောင်းငင်၌နေသောနတ်ဆိုးတို့နဲ့လောကဆိုင်ပြိုင်တိုက်လံတနည်းအားဖြင့်ကျမတို့ဒီစစ်သူရဲတွေဖြစ်တယ်မမြင်ရတဲ့ဝိညာဉ်ရေးကနေပယ်မှာလှုပ်လှုပ်နေတဲ့နတ်ဆိုးတွေကိုအောင်မြင်မဲ့စစ်သူရဲတွေဖြစ်တယ်။အဲ့ဒီလူကပါစတာပဲမဟုတ်ဘူး။အဲ့ဒီသူကပိုစတာပဲမဟုတ်ဘူး။ယုံကြည်သူတိုင်းယုံကြည်သူတိုင်းဖြစ်တယ်။ဒီမှာဒီအရာကိုရေးတာကအေဖတ်ဩဝါဒစာဆိုအေဖတ်အသင်းတော်ကိုပေါလုကရေးထားတာ။အေဖတ်အသင်းတော်ကယုံကြည်သူတွေကိုရေးထားတာ။ DMC အသင်းတော်ကယုံကြည်သူတွေရေးထားတာ။မြန်မာနိုင်ငံမှာနေတဲ့ယုံကြည်သူတွေကိုရေးထားတာ။ယုံကြည်သူတွေဒီတာမန်လူတွေဖြစ်လို့မရဘူး။You are called to be a soldier, the right soldier. အဲ့ကျွန်မတို့ဒီမှန်ကန်တဲ့စစ်သူရဲတွေဖြစ်ဖို့လိုတယ်။ Hallelujah. ကျွန်မတို့စစ်သူရဲတွေမဖြစ်ဘူးဆိုရန်သူကိုကျွန်မတို့တိုက်လို့မရ။အခုမြန်မာပြည်မှာပဲကြည်ကျွန်မတို့ဖြစ်ပြနေတဲ့အချိန်တွေမှာကြာ哦စစ်သားတွေဟုတ်လားပြည်သူကတိုက်ရတယ်ဆိုတော့နည်းနည်းတော့အားယော့တာပေါ့။ဒီနေ့ဖခင်ကကျွန်မတို့ကိုတာမန်လူဖြစ်ခေါ်ထားမဟုတ်စစ်သူရဲဖြစ်ခေါ်ထားတာ။အာမင်။အဲ့တော့ကျွန်မတို့ကိုလည်းဝိညာဉ်လက်နက်တွေပေးထားတယ်။ဆူတောင်းခြင်းလက်နက်တွေဖြောင့်မတ်ခြင်းလက်နက်တွေအေဝင်ဂေလိတရားသီးဟုတဲ့လက်နက်တွေအာမင်ငြိမ်သက်ခြင်းဆိုတဲ့လက်နက်တွေပေးထားတယ်။ဝဘကိုလနဲ့ကိုချပြီးရှောင်မသွားနဲ့အဲ့လိုမျိုးခရစ်ယာန်မဖြစ်စေနဲ့ဟာလေလုယာအမှန်ကန်တဲ့လက်နက်ကိုယူပြီးတော့ကျမတို့ဖခင်သခင်ရှေ့မောက်မှာဖခင်ထားတဲ့ယန္တူတွေကိုကျမတို့တိုက်ပွဲဝင်ရမယ်။ကဘာမြေကြီးတွေကျမတို့ကကောင်းကြီးဖြစ်ချင်တယ်ဆိုရင်ကျမတို့ဘယ်သူလဲဆိုတာသိပြီးမတရက်ဖို့လိုအပ်တယ်။ဟုတ်တယ်မြေကြီးမှာတော့စိုးသွမ်းမှုဖြစ်တယ်။ဒါပေမဲ့တင်ရှိတဲ့မြို့ရွာမှာတင်ရှိတဲ့နိုင်ငံဟာတင်ရှိခြင်းအပြင်အပြောင်းလဲဖြစ်လာလိမ့်မယ်။Hallelujah. Hallelujah. အမေခရစ်တော်ရဲ့အသင်းတော်ကအစင်မြင့်ဆိုတဲ့မှောင်မိုက်တကိုးရဲ့လောရက်တေကိုပင်လင်ဖြိုချနိုင်တဲ့အစွန်းတကိုးနဲ့ပြည့်စုံတဲ့နေရာဖြစ်တယ်။ခရစ်တော်ရဲ့အသင်းတော်ဒီမှောင်မိုက်ရဲ့လောရက်တေကိုဖြိုချနိုင်တဲ့လက်နက်ဖြစ်ဖခင်ကမြေကြီးမှာထားထားတယ်။ Hallelujah. ပြောပါဦးငါအစင်မြင့်လက်နက်ဖြစ်တယ်။
Amen. You are the powerful weapon. Amen. Then a new new bone that will be a simian. Hallelujah. Payag and thing will add a new soldier's piece. A new sit to ye piece. A jamari a sage has or attachemu, piama chin upon my meta yemu, go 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 confident she be, nga badules or tibi, nga go cana pity, nga the rhythm pity, nga a piama de tadama attachemi, nga o quit ana pia pitare, nga ha, ye jima, gongji people yander a limb jishinida. ဖြစ်နေဆိုကိုကိုသိရင်ဒီကာလမတင်ဘာလို့ရမလဲဆိုတော့သင်ကောင်းကောင်းသိလာလိမ့်မယ်အချင်းတွေတို့အကြည့်ပြီးတော့မစိတ်တဲ့ကြနေဖို့မဟုတ်အချို့ကပြောတယ်ဖျားသခင်အောင်ခုချိန်ဦးမကဲနိုင်တော့ဘူးလားကျွန်မပြောရေးတယ်ဖျားသခင်ကဲနိုင်တယ်ဒါမဲ့သင်ကိုအသုံးပြုပြီးတော့ဖျားသခင်ကဲမှာဖြစ်တယ်ဟာလေလုယာကျွန်မတို့အားလုံးအသင်းတော်အနေနဲ့ပူးပေါင်းမယ်ဆိုရင် ဖျားသခင်ကအခြေအနေတွေကိုပြောင်းလဲစေမယ်ဖျားဖြစ်တယ်။အာမင်ဟာလေလုယာအဲ့တော့ကျမတို့ကအဲ့တော့ဒီအချိန်မှာဘာလို့ရမလဲကိုယ့်ကိုယ်ဘယ်သူလဲဆိုတာသိပြီဆိုရင်ဘာလို့ရမလဲကျမတို့ရှင်မသက်ခရစ်ဝင်ခန်းကြီး 24မှာဒီလိုကာလကြီးမှာကျမတို့လိုရမယ်လိုကပါလေအဆုံးတိုင်အောင်တည်ကြည်ဖို့လိုတယ်တနည်းအားဖြင့်ပြောရမယ်ဆိုသစ္စာရှိပါအဆုံးတိုင်အောင်ကိုလိုရမယ်အရာကိုဆက်လုပ်ပါခါလီမှာကျမတို့အားငယ်သွားတယ်ဟာပတ်ဝန်းကျင်အခြေအနေတွေကိုကြည့်ပြီးတော့ ကျမတို့အားငယ်သွားတယ်မဟုတ်ဘူးဖခင်ပြောအဆုံးတိုင်အောင်တည်ကြည်ပါဒါကတော့ခွန်အားလိုလာပြီဒါကတော့ဇွဲလိုလာပြီဒါကတော့မလျှော့တဲ့နှလုံးသားလိုအပ်လာပြီအဲ့ကျမပြောခြင်းနဲ့ challenge လုပ်ခြင်းနဲ့သင်ကဲလို့လက်လွတ်ဖို့စဉ်းစားနေတယ်ဖခင်တခင်နဲ့ပတ်သက်ပြီးတော့လက်လွတ်ဖို့စဉ်းစားနေတယ်ဖခင်ရဲ့အမှုတော်နဲ့ပတ်သက်ပြီးလက်လွတ်ဖို့သင်စဉ်းစားနေရဆိုရင်မိတ်ဆွေကဖခင်အလိုမရှိဘူး
မြမဖြစ်စေခြင်းကျမတို့ရေရှည်ခံတဲ့သူတွေကျမတို့ဘုရားသခင်ဖြစ်စေခြင်းဟာလေလုယာအာမင်အဲ့တော့အဆုံးတိုင်အောင်ကျမတို့တည်ကြည်ပါအဲ့တော့ကျမတို့အကယ်လို့မိတ်ဆွေကအသင်းတော်မှာပါဝင်ဆက်ကပ်နေတယ်ဆက်လက်ပြီးပါဝင်မှာကိုရိုနာဗိုင်းရပ်စ်ဖြစ်လို့သင်ဆက်ကပ်မှုမလျော့သွားစေနဲ့အာမင်သင်အရင်တော့အာရှာလုပ်တယ်အခုချိန်မှာဖုန်းနဲ့အာရှာလုပ်ပါHallelujah. အရင်တော့ the security လုပ်တယ်အခုချိန်မှာ phone နဲ့ security လုပ်ပါလူတွေတိတ်ချဖိတ်ခေါ်ပါနော်ကျမတို့အသင်းတော်ရဲ့ service တွေထဲမှာခုနမတရားတဲ့လူတွေမဝင်လာဖို့အတွက်အထူးစီးတားပါအာမင်ခုနတော့ကတော့မနော်ဘေးကအဖွဲတစ်ဖွဲလည်းမသိဘူးဟုတ်လား Muslim တွေဝင်ချလာလို့ကျမတို့အဖွဲမှာအဲ့တော့အားနာပါတယ်အစိုးရရောက်တဲ့လူတွေခုနတော့ကနော်သူတို့တွေလည်းနိုင်ငံခြားဖြစ်တယ် Arab တွေလိုလိုဘာလိုလိုเนาะအခါတဲ့ ISIS လိုမျက်နှာဖုံးနေနေဝင်ကြလာတော့လန့်သွားတယ်ကျမတို့ media အဖွဲ့တွေလည်းเนาะ security တွေလည်းလိုအပ်တယ်ဟာမင်းအဲ့တော့ online ကနေ security လုပ်ပြီးတော့အဲ့လူတွေ kick out လုပ်မဲ့လူတွေလိုတယ်ဟာမင်းအဲ့တော့ကျမတို့ဒီအခုချိန်မှာ cell leader လုပ်နေတဲ့ဆက်ပြီးတော့လုပ်ပါအမှုတော်တွေမှာ volunteers အနေနဲ့သင်ပါဝင်နေအလူငွေအနေနဲ့သင်ပါဝင်နေအဆုတောင်းခြင်းကနေပါဝင်နေဘလို့ပဲဖြစ်ဖြစ်အဆုံးတိုင်အောင်တည်ကြည်ရမှာကျမတို့ရဲ့အလုပ်ဖြစ်တယ်ယေရှုကကျမတို့အဆုံးတိုင်အောင်တည်ကြည်ဖို့ရတဲ့သေချာမှားတယ်မိတ်ဆွေယေရှုသေချာမှားတယ်ဆိုရင်သတိထားပြီးတော့ကျမတို့နားထောင်ဖို့လိုတယ်ဘာလို့လဲဆိုတော့အဲ့ဒါအရေးကြီးလို့နောက်ဆုံးတော့ကာလမှာလူတွေကအာရုံကြလိမ့်မယ်ဒါပေမဲ့အဲ့ထဲမှာကျမတို့မပါပါစေနဲ့အာမင်ဖခင်ရဲ့အမှုတော်ကိုအစဉ်ပြေတဲ့အချိန်မှာပဲမပါပါနဲ့ပတ်ဝန်းကျင်မှာအမောင်ဖုံးနေတဲ့အချိန်မှာပဲလေခက်ခဲနေတဲ့အချိန်မှာပဲလေဆက်ပြီးပါဝင်နေဖို့လိုတယ်ဘယ်နှယောက်ကပါဝင်မလဲဆက်လက်ပြီးတော့အာမင်ဟာလေလုယာအာမင်ခက်ခဲနေတဲ့အချိန်မှာပဲဆက်လက်အမှုတော်ဆောင်ပါဆက်လက်ပြီးလူတွေကိုခရစ်တော်ထံခေါ်လာပါဆက်လက်ပြီးအေဝင်ဂေလိဟောပါပဝင်းချင်မှဒီလိုအခြေအနေဖြစ်လို့ငါတော့အေဝင်ဂေလိမဟောတော့မလုပ်ပါနဲ့ပဝင်းချင်မှဒီလိုအခြေအနေဖြစ်လို့ငါကျမ်းစာမဖတ်တော့ဘူးမလုပ်ပါနဲ့ Bible study မလုပ်တော့ဘူးမလုပ်ပါနဲ့ home stay တွေမလုပ်တော့နားလိုက်တော့မယ်မလုပ်ပါနဲ့ hey အဲ့ဒါတော့မှန်ကန်တဲ့ reason မဟုတ်မြန်မာနိုင်ငံအခြေအနေမကောင်းလို့ home stay နားလို့ရလားမရဘူးဖြစ်တယ်ဖခင်ကြောင့် service နားလို့ရလားမရဘူးဖြစ်တယ်ဆက်လက်ပြီးတော့ကျမတို့ခြိတက်နေရမှာဖြစ်တယ် hallelujah amen ဖခင်ဘုန်းတော်ဆက်လက်ထင်ရှားဒီအထိကျမတို့ဒီလုပ်ရမယ်ဘာလို့လဲဆိုကျမတို့အလိုမလုပ်ဘူးဆိုအလင်းကမှောင်သွားပြီဆိုလောကကြီးတစ်ခွမှောင်သွားဖို့ပဲရှိရယေရှုကကျမတို့ကိုအဲ့လိုမျိုးမဖြစ်စေချင်ကျမတို့ကအလင်းဆက်ပြီးထွန်းလဲမှာပတ်ဝန်းကျင်ကလူတွေအဲ့ဒီအလင်းကိုဆက်ရလာမှာဖြစ်တယ်
Hallelujah. Amen. Amen. ဟဲ့လို့တဲ့ပြောမယ်ဟာဆရာမဒီလူတွေအရန်ခေါင်းပါတယ်သူတို့မပြောင်းလဲနိုင်ဘူးဒါပေမဲ့ဘုရားပြောတယ်တင်းနာမပြောင်းလဲနိုင်တဲ့လူတွေလဲငါပို့ထားတယ်အာမင်မပြောင်းလဲနိုင်တဲ့သူတွေအတွက် ဆိုလို့ရမပြောင်းလဲအဲ့လိုမျိုးတင့်ကိုလက်မခံတဲ့သူတွေရှိရင်အိမ်ပြန်လိုက်တော့ငါသားရေလို့မပြောဘူးယေရှုမရက်ခိုင်းဘူးမိတ်အဲ့လိုမျိုးတင့်ကိုလက်မခံတဲ့သူတွေရှိရင်အိမ်ပြန်လိုက်တော့ငါသားရေလို့မပြောဘူးယေရှုနောက်တစ်မျိုးကိုသွားခိုင်းတယ်နောက်တစ်နေရာကိုသွားခိုင်းတယ်သမီးမျိုးကလူတွေစီရင်ခြင်းကဘုရားပဲစီရင်လိုက်မယ်တော်တော်နဲ့ဂေါမောရမျိုးစီရင်တာထပ်ပို့ဆိုးလိုက်မယ်လို့ပြောတယ်ဘုရ
တစ်ခုရှိရယ်ကိုရောအကယ်လို့ကျမကိုကိုရောလူတွေကဲတင်းချင်းရဖို့ရန်အတွက်သုံးမယ်ဆိုကျမကိုသုံးပါကျမအသုံးတော့ခံချင်တယ်အကယ်လို့ကျမရဲ့ဘဝဘာမှမဟုတ်ပါဘူးကျမစကားပြောတော်လို့လည်းမဟုတ်ပါဘူးကျမအရင်ပညာတွေကျွဲဝနေလို့လည်းမဟုတ်ပါဘူးဆယ်တန်းအောင်ယုံလေးပဲရှိတာပါဒါပေမဲ့ကျမကိုကိုရောသုံးလို့ရမယ်ဆိုသုံးပါကျမအသုံးတော့ခံတဲ့ခါအံ့ဩစရာကောင်းတယ်လူတွေများစွာအတွက်ကောင်းကြီးဖြစ်တဲ့လူတယောက်အနေနဲ့ဖခင်သုံးဖို့ဖြစ်လာတယ်ဒါတော့ကျမဝါကြွားပြီးပြောတာမဟုတ်ပါဘူး။ဒါတွေအားလုံးကယေရှုတော်သက်သက်ပဲဖြစ်တယ်။ဒါပေမဲ့ကျမသိတယ်။ဖခင်ကအသုံးတော်ခံတဲ့လူဘယ်သူကိုမဆိုကြီးမားစွာအသုံးပြုနိုင်တဲ့ဖခင်သခင်ဖြစ်တယ်။ဟာလေလုယာ။ကျမကုလုံနေတဲ့အရာတွေကျမပြန်ကြည့်တဲ့အခါငါလုံနိုင်လို့မဟုတ်။ဒါပေမဲ့ငါအသုံးတော်ခံခဲ့လို့အရေးကြီးတာအသုံးတော်ခံမဲ့လူတွေလိုအပ်နေတာ။ဘယ်တော့ပဲလောကကြီးကမှောင်မိုက်ပါစေ။အသုံးတော်ခံမဲ့လူရှိလူတွေများစွာခရစ်တော်ကိုသိလာအောင်မှာဖြစ်တယ်။ဟာလေလုယာ။အာမင်။သင်အားဖြင့်ခရစ်တော်ကိုလူတွေများစွာသိလာအောင်မယ်။ဟာလေလုယာ။ခိုင်မာစွာမတ်တဲ့ရက်ပါဆက်လက်ပြီးတော့မတ်တက်ရပါအားမလျှော့ဘဲနဲ့ဆက်လုပ်စရာရှိတာကိုလုပ်နေပါအာမင်ဘာလို့လဲဆိုပြည်တနာတွေအားလုံးကကျမတို့မတက်နိုင်ပြည်တနာတွေအားလုံးရဲ့အဖြေကဖရားသခင်ပဲဖြစ်တယ်စာလန်ချန်ခုနကကျမတို့ဖတ်ခဲ့တယ်အငဲအခန်းကြီး2အငဲ4ကနေ6မှာဘာပြောလဲကောင်းငင်ပုံလိုက်ထိုင်တော်မူသောသူသည်ပြုံးရွေ၍သာရဘုရားသည်သူတို့ကိုကဲ့ရဲ့တော်မူ၏ဘသူတို့ကိုကဲ့ရဲ့တာလဲမတရားတဲ့လူတွေကိုကဲ့ရဲ့တာဖျားကိုယ်တိုင်ကဲ့ရဲ့မယ်ဖျားသခင်ကပြုံးပြီးတော့ကြည်နေတယ်ဟဲ့နော်မင်းတို့လွတ်ထားတာမင်းတို့အကောင့်ထင်နေတာလားဖျားခင်ကြည်နေမတရားတဲ့သူတွေကြည်နေဒီခစ်ကြီးမှာကျမတို့ကဟာနော်ဒီလိုမျိုးအမအမကိုလုပြီးတော့ကားတိုက်ပြီးထွက်ပြေးသွားတဲ့လူတွေဘာတွေလွတ်မယ်လို့ကျမတို့ထင်ပေမဲ့ဖျားရဲ့လက်ကတော့ဘယ်သူမှမလွတ်ဘူးဖြစ်တယ်လူတွေလက်ကနေလွတ်ရင်လွတ်လိမ့်မယ်ဒါပေမဲ့ဖျားလက်ကတော့ဘယ်သူမှမလွတ်ဘူးဖြစ်တယ်အဲ့တော့ဘာပြောလဲထိုအခါအမျက်တော်ထွက်၍သူတို့ကိုမိန်တော်မူမီပြဲစွာသောအမျက်တော်နှင့်သူတို့ကိုပူပန်စေတော်မူမီငါ၏ရှင်ဘုရင်ကိုဗိသိက်သောတန်ရှင်သောဇီးအောင်တောင်ပေါ်မှာငါကိုယ်တိုင်ဗိသိက်ပေးပြီဟုမိန်တော်မူ၏ဘာလို့မလဲဖျားကိုတိုင်စီရင်ပေးမယ်ဒီဖြစ်ပြက်နေတဲ့အခြေအနေတွေထဲမှာကျမတို့ဒီကိုလှုပ်ဆရာရှိရဲ့အရာအကောင်းဆုံးလုပ်မယ်အလင်းပြကျမတို့လုပ်မယ်ဒါပေမဲ့အဲ့ဒါတွေအားလုံးရဲ့အထက်မှာစီရင်ပေးမယ်ဖျားသခင်ရှိတယ်ဆိုတာမမေ့ပါနဲ့ကျမတို့ဒီအမြင့်ဆုံးမှာထိုင်နေသူမဟုတ်ဘူးကျမတို့ရဲ့အမြင့်ဆုံးမှာဖျားသခင်ရှိသေးတယ် hallelujah he is still walking through the alo lo ni se ပဲဖြစ်တယ် he is not retired yet အခုချိန်ဒီဖျားသခင်အနာမယူသေးဘူးဘာဖြစ်လို့ကျမတို့ကပင်စင်ရသွားတဲ့လူတယောက်လိုမျိုးဖျားကိုမြင်နေရတာလေဖျားအလုံးမလို့လို့ငါတို့လုံးဝအောင်မဲမဟုတ်ပါဘူးကျမတို့လုံးတာထက်ဖျားသခင်ပို့ပြီးတော့အလုံးလုံးမဲဖျားဖြစ်တယ်အာမင်လုံချင်းလူလက်ခုပ်တီးဖျားကိုချီးမွမ်းရ hallelujah မြန်မာနိုင်ငံမှာဖြစ်နေတဲ့အရာတွေအားလုံးဖျားခင်အလုံးလုံးပေးမယ်ကျမတို့ဒီကိုလုံးရမယ့်အပိုင်းကိုဆက်လုပ်ဖို့ရန်အတွက်ဖြစ်တယ်ဖျားသခင်ကအဲ့ဒီအရာတွေအထက်မှာရှိနေဖျားသခင်အလုံးလုံးမယ်ဆိုကျမတို့စိတ်ချရမယ် hallelujah အဲ့တော့ကျမတို့အသင်းတော်အနေနဲ့လေဘာကြောင့်မို့လို့လဲမသက်ခန်းကြီး16အငယ်18မှာအသင်းတော်ကဘာဖြစ်လာမှာမို့လို့လဲကျွန်မတို့ကြည့်ကြည့်အောင်အသင်းတော်ဘာဖြစ်လာမလဲငါဆိုဒီကသင်ဒီပေထရုဖြစ်ဤကြောက်ပေါ်မှာငါအသင်းကိုငါတီဆောက်ပြီထိုကြောက်ကိုမရဏနိုင်ငံဤတကားတို့ဒီမနိုင်ရအခြေအနေတွေကဘလို့ပဲစိုးနေပါစေအသင်းတော်ကဘာဆက်ဖြစ်မလဲမရဏနိုင်ငံရဲ့တကားတို့ဒီမနိုင်ရဘူးမိတ်ဆွေကိုမရဏနိုင်ငံရဲ့တကားတွေကမနိုင်ရမိတ်ဆွေရဲ့အသင်းတော် DMC အသင်းတော်မရဏနိုင်ငံရဲ့တကားတွေကမနိုင်ရ။ကျွန်မနဲ့ဒူဝင်ခံပါအောင်အာမင်။အာမင်။ hallelujah ။ဘယ်နည်းကဗျာဒိတ်ကျမ်းလေ့လာရတာသဘောကျတယ်။ဆရာဂျောရှုမနဲ့ယဉ်နေတဲ့သူတွေဆိုတော့သဘောကျမှသိချတယ်။အာမင်။ကျွန်မလည်းအရင်သဘောကျ။ကျွန်မဗျာဒိတ်ကျမ်းကိုအလွတ်ကြဖို့ရန်အတွက်ကျွန်မစူးစမ်း။ဗျာဒိတ်ကျမ်းကို
နားလေဖို့ကြိုးစားတဲ့သူကပညာနဲ့ပြည့်စုံရတဲ့ခွင့်ကိုရမယ်တဲ့ပြောတယ်เนาะအဲ့တော့ကျမတို့ပြားရဲကျမ်းကိုဖတ်ဖို့လိုတယ်နားလေဖို့ကြိုးစားဖို့လိုတယ်လေ့လာဖို့ရန်အတွက်လိုတယ်နှုတ်ကပတ်တော်တစ်အုပ်လုံးပါပဲဘယ်တစ်ခုမှကျမတို့ပြည့်စရာမရှိနှုတ်ကပတ်တော်ကျမတို့အချက်ဆုံးတော့အရာဖြစ်တယ် hallelujah ตะคนชื่อสาบไลท์ตะใบชื่อจม้าอะยันตะโบจ่ะเดดีอย่าก็จม้าไฮไลท์เวอร์สဖြစ်တယ်ญาติจันตะคู่ลงมาจม้าเนี่ยอดุๆผัดจิอ่ะอ๋อญาติจันขั้นที่ 7 ပြောမယ်နော်နောက်တစ်ခါပြောမယ်လောကီနိုင်ငံသည်ငါတို့အရှင်ဤနိုင်ငံဖြစ်လိမ့်ပြီထိုအရှင်ဤခရစ်တော်နိုင်ငံဖြစ်လိမ့်ပြီသူဒီလေကဘာအဆက်ဆက်စိုးစံတော်မူမည်ဟုပြောဆိုကြလိမ့်ဤအဲ့တော့ญาติเจ้ามาခုနှစ်ခုနှစ်ခုနှစ်ဒီကျွန်တော်ခဏခဏမြင်ရတယ်เนาะစာလေးခုနှစ်လေးတို့ဟုတ်လားအဲ့တော့ကျွန်တော်တို့တဘိုးခုနှစ်ခုတို့ဒီမှာလဲတတ္တမကောင်းငင်တမန်ကတဘိုးမှုတ်တဲ့အခါမှာ ဘာဖြစ်လဲကောင်းငင်တမန်ကတဘိုးမှုတ်တဲ့အခါမှာလူတွေအော်ရာမဟုတ်ဘူးဒါဒီဖျားသခင်ရဲ့အသံဖျားသခင်ရဲ့အသံကဘာလဲလောကီနိုင်ငံဖျားသခင်ရဲ့ကောင်းငင်တမန်ရဲ့အသံလောကီနိုင်ငံယေရှုရဲ့နိုင်ငံဖြစ်ပြီမြန်မာနိုင်ငံဒီယေရှုရဲ့နိုင်ငံဖြစ်ပြီဟာလေလုယာထိုအရှင်ခရစ်တော်၏နိုင်ငံဖြစ်ပြီအခုချိန်မှာတော့လူတွေကပြောတယ်ငါမြန်မာနိုင်ငံခရစ်ယာန်နိုင်ငံမဟုတ်ဘူးဟုတ်လားဗု
ခရစ်တော်ရဲ့အသင်းတော်သည်အောင်မြင်သောအသင်းတော်ဖြစ်တယ်ဘယ်လိုနိုင်ငံတွေကခုချိန်မှာဧဝံဂေလိတရားကိုစီတာစီတာဘယ်လိုလူတွေကခရစ်တော်ကိုညင်းပယ်ညင်းပယ်နောက်ဆုံးမှာခရစ်တော်သည်နိုင်မယ်ခရစ်တော်ရဲ့ဘက်တော်သားတွေဖြစ်တဲ့သင်တဲ့ကျမသည်အောင်မြင်မယ်ပြောပါငါတို့ကအောင်မြင်တဲ့ဘက်ကကြီးပဲ Hallelujah, Amen. Hallelujah, Hallelujah. Hallelujah. We win. Amen. I win. Hallelujah. Jesus win. Jesus win. Yeshua amyera nai ne twa loka ji ko khrit do ha aw myin ne ta yet ma le be aw myin ne khrit do ha pyan jwa lai jama ro a long ha tho khrit do ne tu tu ye atin do aw bwe khan ya ma phit de amen a jama ro di te cha da ti ya me nga ro aw myin ne bat ma shi ni de yin bat ma lat de pyo nga aw myin ne bat ma shi ni de hallelujah amen a ro so yin ne poun san ne ma ni ba ne Aku kala ma COVID 19 phit de ka lu ri ya ha panic phit de no ba lo wa me ba lo wa me myama nai nga aku lo phit de ka le ba lo wa me le ba lo wa me le ye ta phat ka ni wan ne de a ya shi ye khuna jama pyo de lo be sait ma kaung phit de a ya lo shi ye ko nai nga de lo phit da lo ma pyo nai ne hmi lo be wan ne de ngo jwe de jama le ngo jwe de sait ma i ma ta phit de da ga lo lu man a long khan sa ya da me ta phat ka ni bi jama jao la lo me so jama ma jao jama de ma so yei mu shi la jama ma so yei mu phit de Coronavirus pide kama, lure jamaro la no set. Siamazo rodrale chit or paja. Again, an or ubri yazo, palumia, diamne dia, piaja male, less we no salumia, wulo, signbody town, hare. The mejama, less we no zede, lure jaman no zede, la viro paletic no zede, lure jaman no zede.
macam bu, bapa lu le, cuma aku pihak yang kagui mesu, cuma yang lu pihak. Mau beli mesu, ah, caw deh, lu pihak yang pihak sijin. Agaklu mesu ya, no, tania ya tuar eh, ini ama ha, di lu mio, nak chef me, pihak si me lu leh sih, macam bane. Alu pihak lu le, mesti ada, no, cuma ramah dariu, tuar biru pihak tu boleh pihak ramah. Coronavirus sih dah, cuma aku makagui ramah. Kagui beme le, yang lari kama cuma kau campian ni lomba ya aku pihat. Adi lomba, cuma ruh atatar he ma, bahwe cungya panic ma pihat polur. So yang de jine, si de jabi, mian je me biro. Atasin si aku malu, balu cuma ruh amiran amian lo. Yesus ka amiran amian eh, cuma ruh ka amiran amian eh. Cuma me, kongji kanzaya me, hallelujah, jawa ngah amiran amian eh, amen. Adi cuma ruh amian ini dure ini ne. Selebi cuma ro balau ya mle, cuma ro selebi lau ya mle ya siwar. Ero cuma ro di, nangen dari pihde. Dahu cuma aku cima piobo ayah ye je lo cuma kanzare. Cuma ro di nangen dari pihde. Kau ngen nangen dari pihde. Dudia ni ne, ni mana nangen dari pihde. Ero cuma ro ma judi nak kushi, ma meba ne, piobo judi nak kushi. เราเข้าเงินนั่งเงี้ยนั่งเงินได้เที่ยวอันนี้เนี่ยจมารู้ดีเข้าเงินนั่งเงี้ยนั่งเงินเอาเจ็บยันบุยันด้วยสลับปีรอลูกสาวนี่พูดลูกอ่ะเด้อฮาเลลูยาถ้าจมารู้เย่มีจีบออกมาชีนี่เจ้มิชชั่นตาดนาอดีกาลงเงินเพื่อเด้ออันนี้ตัวอดีกาลงว่าไม่ยาบาลเลยเอวิงเกลีเดียวฮอบยอชั่นอเมนเราจมารู้เย่อดีกาลงที่เอวิงเกลีฮอบุพี่บอกเอวิงเกลีฮอบุยี่จีเย่ พี่อากูเรียกเลยพี่เรนั่งเงินนอนเนี่ยพี่เอามาจริงว่าเชื่อว่าชาวบ้านทุบอยู่เลยน้ำมาทุบยามยาวแทบไม่เป็นไหมแล้วตอนนี้พี่เอามาเลยสูงเงินนั่งเงี้ยยี่เนี่ยยี่มานั่งเงี้ยยี่เนี่ยสูงชาวบ้านรู้ดีเงินนั่งเงี้ยยี่เราชาวบ้านอันนี้เรื่องอุตสาหกรรมยามเอียบอ๋อจะเป็นไหมชาวบ้านรู้ดีเอวิงเกลีก็หอยามเอสูบไปไหมที่จะคู่เบลเลพี่อาลูกใครนำมาหอบเอวิงเกลีหอจังอะไรชาวบ้านรู้อดีตก้าลูกพี่เด้อทำไมตะคู่รีดอลูกดอมมาหอบพ
Hallelujah. The Boba Nale Mla, and now the coup. Tomorrow, ye do dear Tawmere, Kuma, Ko, she needed Nang and Nepata be tomorrow, my Tawin she. A cool chain to make with Kanzami, Mama. Jama Pigate, the Loma, the Tausha Hollare, no grace name, my legend, my pure Nang and so ye rich maru suit down baby, ye gee. Nang and Jemma boy, ye rich maru suit down baby, Yongji Duria, a dika nea, a dika rolls my she. ကျမတို့ရဲ့လို့တွေကိုမလုပ်ဘူးဆိုရင်ဘယ်သူကလုပ်မှာလဲယုံကြည်သူတွေရဲ့ဆူတောင်းဖို့ပြင်းနေတယ်ဆိုရယ်ယုံကြည်သူတွေရဲ့နိုင်ငံတော်ခေါင်းဆောင်တွေကိုကောင်းချီးမပေးဘူးဆိုရင်ဘယ်သူကလုပ်မှာလဲအဲဒါကျမတို့ရဲ့အလုပ်ဖြစ်တယ်အဲ့တော့ကျမတို့ဒီ ซาลันคันนี่เนี่ยไงชิมมาပြောတယ်ซาลันคันนี่เนี่ยไงชิมมาခုနကတော့ကျမတို့ซีรีส์เนี่ยကြည်နေတယ်ซาลันเนี่ยမှာငါ့ကိုတောင်းလို့လူအမျိုးမျိုးတို့ကိုတိတ်အမွေအုပ်စာဖို့ငါပေးမိမြေကြီးစွန်းတိုင်အောင်ပိုင်ရတော့အခွင့်ကိုလည်းငါပေးမိအဲ့ဘသူတွေကိုဂရိပေးရလဲသိလားယုံကြည်သူတွေကိုဂရိပေးတာဖျားလူတွေကိုဖျားဂရိပေးတာငါပေးမိ မြေကြီးစွန့်တိုင်အောင်ပိုင်ရအဲ့ဒါကောင်းကင်နိုင်ငံရဲ့အစွန်းကိုပြောတာမဟုတ်ဒီမြေကြီးကိုပြောတာမြေကြီးလို့ဖျားသုံးနိုင်သုံးနိုင်မှာကောင်းကင်ကိုပြောတာမဟုတ်ဘူးဆိုတော့ရှင်းရှင်းလင်းလင်းနားလည်မယ်လို့ယုံကြည်တယ်ဖျားကမြေကြီးလို့ပြော ဟာလေလုယာအဲ့တော့ကျမတို့ဒီ citizen နှစ်ခုဖြစ်တယ်ပြောပါအောင် อาเมนမြန်မာနိုင်ငံအတွက်ဘာမှမလုပ်လို့တော့မရအောင်အာမင်မြန်မာနိုင်ငံအတွက်ဘာမှမလုပ်လို့မရအောင်စူမတောင်းလို့မရအောင်ဘာလို့စူတောင်းရတာလဲဘာလို့လဲဆိုမြန်မာနိုင်ငံမှာတင့်ကိုဖះမွေးစေလို့မြန်မာနိုင်ငံအတွက်တင့်မှာတောင်းဖို့တောင်းဝင်ရှိကိုရှိရပြောပါအောင်မြန်မာနိုင်ငံအတွက်စူတောင်းဖို့တောင်းဝင်ငါ့မှာရှိကိုရှိရအာမင်မြန်မာနိုင်ငံဖြစ်နေတဲ့အရေးကိုစိတ်ဝင်စားဖို့ငါ့မှာတောင်းဝင်ရှိကိုရှိရ
America မှာသူမမွေးခိုင်းမဲ့နဲ့မြန်မာပြည်မှာဘာလို့မွေးခိုင်းတာလဲအကြောင်းမဲမဟုတ်ဘူး America ကိုရောက်သွားပြီမဲ့လေသင်ဟာမြန်မာနိုင်ငံသားဖြစ်နေသေးတာဖြစ်တဲ့အတွက်ရေနေဟမိလို့ပဲနေဟမိကအခြားနိုင်ငံမှာသူရှိနေပြီမဲ့သူရဲ့ဣသရေလနိုင်ငံကိုတည်ရတယ် America ရောက်နေတဲ့လူပဲဖြစ်ဖြစ်မလေးရှားရောက်နေတဲ့လူပဲဖြစ်ဖြစ်စင်ကာပူရောက်နေတဲ့လူပဲဖြစ်ဖြစ်မြန်မာနိုင်ငံကိုတည်ရရမယ်မြန်မာနိုင်ငံသက်ဆူတောင်းရမယ်ဘာဖြစ်လို့လဲဖခင်ကတင့်ရဲ့အသွေးသားထဲမှာဝထည့်ပေးလိုက်မြန်မာလို့ဖခင်ကထည့်ပေးလိုက်မြန်မာအတွက်ဖခင်ကဝင်တာရှိစေချင်တယ်အာမင်အဲ့တော့တာဝန်မဲ့တဲ့စကားမလို့မပြောပါနဲ့တာဝန်မဲ့တယ်လို့မနေပါနဲ့ငါနဲ့မဆိုင်တယ်လို့မနေပါနဲ့လောကအရာတွေလို့မပြောပါနဲ့လောကကြီးကိုတင့်အုပ်ဆိုးဖို့ဖခင်ထားထားတာအုပ်ဆိုးမဲ့လူကပျောက်နေဘလို့လို့ဒီလောကကြီးကအဆင်ပြေမှာလဲအာမင်အဲ့တော့ကျမတို့ဒီကိုလှုပ်ရမယ့်အလုပ်ကိုလှုပ်ရလူတိုင်းကအမေတော်အောင်ဆန်းစုကြည်ကိုချစ်ကြတယ်ကျမလည်းအရင်ချစ်တယ်အမေစုကိုအရင်ချစ်တယ်ကျမရဲ့ heroes တွေမှာပေါ့နော်တကယ်ပါဝင်တဲ့အမျိုးသမီးတယောက်ဖြစ်တယ်သူရဲ့စိတ်တကြံ့ခိုင်မှုတွေသူရဲ့ဇွဲမလျှော့တဲ့အရာတွေရဲရင်တတိရှိမှုပညာကျွယ်ဝမှုကျမအရင်သဘောကျတယ်ထဲမှာပါတယ်ဒါပေမဲ့ဖခင်တကယ်တော့ကျမကို political နော်တမားဖြစ်ဖို့တော့ဖခင်မခေါ်ထားပါဘူးနော်ဒါပေမဲ့ကျမတို့ကိုအရင်ချစ်တယ်ဒါပေမဲ့ကျမတို့သိဖို့လိုတယ်မြန်မာနိုင်ငံရဲ့အဖြေကသူတယောက်ထဲမှာပဲရှိရမှာဟုတ်ဆရာကြီးเนาะဒီရှင့်နေဥကိုနီပြောတဲ့စကားလေးကျွန်မနားထောင်တော့အရင်သဘောကျမြန်မာနိုင်ငံလူတွေအားတဲ့ဒေါအောင်ဆန်းစုကြည်ကိုအရင်ယုံပြီးတော့အားလုံးသူပဲလှုပ်လိုက်မယ်ငါတို့ဘာမှလှုပ်ဆရာမလိုဘူးဆိုပြီးတော့နေကြတယ်တဲ့တကယ်တော့မှားတယ်တဲ့သူလဲသူလှုပ်ရမယ်တာဝန်နဲ့သူလှုပ်နေတာတွေအများကြီးရှိတယ်။ဒါပေမဲ့နိုင်ငံသားတွေကသူတို့တာဝန်သူတို့မလှုပ်ချင်တော့ဒေါအောင်ဆန်းစုကြည်ကိုပဲအားလုံးပုံအပ်ထားတယ်။နေမဲဒီမိုကရေစီတက်လို့နေမဲငါတို့ကြောင်းနေကောင်းဖို့အတွက်လို့နေမဲငါတို့ဆေးရုံနေကောင်းဖို့လို့ပညာရေးစနစ်တွေကောင်းဖို့လို့အားလုံးသူ့ပေါ်မှာပုံအပ်ပြီးသူတို့အားလုံးကကြတော့မဲဘာမှမဆိုင်တယ်လို့နေနေကြ။အခုကြတော့ကောင်းကောင်းသဘောပေါက်လာငါတို့နဲ့ဆိုင်နေဖြစ်လာပြီနော်အားလုံးဟုတ်လား။အဲ့တော့ကျမတို့လည်းခရစ်ယာန်တွေအနေနဲ့ယုံကြည်သူတွေအနေနဲ့ကျမတို့နဲ့ဆိုင်နေဆိုတာသိဖို့လိုတယ်။အာမင်Hallelujah ဒါနိုင်ငံရေးပြောနေတာမဟုတ်ဘူးနိုင်ငံရေးလို့မိတ်ဆွေထင်မှားသွားမယ်ဖခင်ရဲ့အလိုတော်ကိုကျွန်မပြောနေတာဖြစ်တယ်ဖခင်သခင်သည်ယုံကြည်သူတွေကိုအလင်းဖြစ်သုံးခြင်းတယ်အမေအဲ့ဒီအလင်းတွေကဘာမှမလုပ်ဘူးကိုယ်နိုင်ငံနဲ့ပတ်သက်ဘာမှမစိတ်မဝင်စားဘူးဆိုရင်မဖြစ်ဘူးပြောပါအောင်ငါမြန်မာနိုင်ငံအတွက်ကောင်းချီးဖြစ်ရမယ်အာမင်ဆရာကြီးဒန်နီယယ်ဟိုးเนาะဒန်နီယယ်ဖတ်စတာဒန်နီယယ်ဟိုးကကျွန်မတို့ DUMC အသင်းတော်ရဲ့ founding pastor ဖြစ်တယ်ကျွန်မသူ့ရဲ့ mentoring session တွေအများကြီးတက်ရတယ်သူက pastor တွေကို mentor လုပ်ပေးတဲ့အခါကျွန်မသူ့ရဲ့ session တွေတက်တဲ့အခါသူပြောတဲ့စကားတခွန်ကျွန်မမမေ့နိုင်ဘူးဖြစ်တယ်ဘာပြောလဲဆိုရင်နိုင်ငံနေမှာတဲ့နိုင်ငံတော်ဒီနိုင်ငံရေးသမားတွေကိုလူတွေကအယံပုံအပ်လွန်ကြတယ်တဲ့အရာခတ်သိန်းကသူတို့လုံမှဖြစ်မှာလို့ထင်ကြတယ်။ဒါပေမဲ့မသိတဲ့အရာတစ်ခုပါတဲ့။သူတို့လုံမှအရာခတ်သိန်းဖြစ်တာမဟုတ်ဘူးတဲ့။တော်တော်များများသောပြဿနာတွေကအဲ့ဒီနိုင်ငံရေးသမားတွေကြောင့်ဖြစ်လာတာတဲ့။သူတို့အသေးပြဿနာတွေကိုဖြေရှင်းပေးဖို့ထက်တော်တော်များများသောပြဿနာတွေကသူတို့ကြောင့်ဖြစ်လာ။အဲ့လိုပြောလို့ဘယ်သူမှကျွန်မဆိုလိုပြီးပြောတာမဟုတ်ဘူး။ Okay ။ဒါပေမဲ့ကျွန်မတို့သိဖို့လိုတယ်။ပြည်သူပြည်သားတယောက်အနေနဲ့တည်ဖို့လိုတယ်အဖြေကနိုင်ငံရေးသမားတွေစီမှာရှာမှုတယောက်ချင်းစီတယောက်ချင်းစီတိုင်းမှာကျမတို့မှာတာဝန်ရှိတယ်အဲ့တော့ဆရာကြီးဒန်နီယယ်ဟိုကဘာပြောလဲဆိုလို့ရှင်သူကအဲ့တော့လေအစိုးရကိုကျမတို့ကျွန်တော်တို့ကအကုန်မပုံအပ်သင့်ပညာရေးဆိုလဲအစိုးရပညာရေးဟာလားကျမကြီးဆိုလဲအစိုးရကျမကြီးအားလုံးအစိုးရကိုပုံအပ်ပြီးတော့ကျမတို့ရဲ့ဒီမလေးရှားနိုင်ငံမှာဆို tax ပေါ့နော်ဒီအခွန်ကျမတို့မြန်မာပြည်မှာတော့အဲ့ဒါတော့လူတိုင်းတော့အခွန်မဆောင်ကြသေးဘူးပေါ့ကုမ္ပဏီတွေတော့ပဲဆောင်မလေးရှားမှာတော့ပြည်သားတိုင်းကအခွန်ဆောင်ရတယ်အဲသူတို့ဆောင်တဲ့အခွန်ကဒီနိုင်ငံတော်အစိုးရရဲ့ကျောင်းနေဆေးရုံတွေမှာပြန်သုံးဖို့ဖြစ်လာအဲ tax ကတဖြည်းဖြည်းနဲ့ high ဖြစ်လာဒါပေမဲ့အစိုးရအလုပ်ကောင်းကောင်းမလုပ်တဲ့အခါပြည်သူပြည်သားတွေကစိတ်ဆိုးတယ်အစိုးရဆေးရုံတွေကမကောင်းတာတော့အစိုးရကျောင်းတွေကမကောင်းဒါပေမဲ့ဘာဖြစ်လို့အဲ့လိုမျိုးဖြစ်လဲသိလားတဲ့အစိုးရကိုအားလုံးပုံအပ်လိုက်လို့မင်းတို့ပဲလုံးမင်းတို့ပဲဝန်ထမ်းတွေခေါ်မင်းတို့ပဲစောင့်အောင်စောင့်အဲ့လိုမျိုးလုပ်တကယ်တော့ public ကတွေကများလာတာ public ကတွေများလာတာ ਨੇ အများအစိုးရရဲ့ power ကလည်းတဖြည်းဖြည်းနဲ့နော်အဲ့လောက်ကြီးကြီးစရာအကြောင်းမရှိတော့ပြည်သူနဲ့အစိုးရနဲ့ဂျားထဲမှာအရင်ကြီး tension မရှိတော့အရာခက်သိန်းကိုမှုခိုရတာမဟုတ်တော့အဲ့တော့ကျမတို့တယောက်ချင်းစီတိုင်းက shine your light ဖြစ်ဖို့လိုတယ်ကျမတို့ကြောင်းနေဖွင့်ဖို့လိုအပ်တယ်ကိုပိုင်ကြောင်းနေကိုပိုင်ဆေးရုံနေ public ကဆေးရုံနေအများကြီးပေါ်လာဖို့လိုအပ်တယ်အဲ့တော့အများကြီးပဲခရစ်ယာန်တွေမှာတာဝန်ရှိတယ်မိတ်ဆွေမှာတာဝန်ရှိတယ် hallelujah နော်မူဂျိုကြောင်းနေပုပ်ပလီကကြောင်းနေဆေးယုံနေအလုတ်တင်ကြောင်းနေဆက်မှုလက်မှုအများကြီးပဲဖြစ်တယ်အဲ့
အကျွန်မတို့အားလုံးမှာတာဝန်ရှိရယ်နိုင်ငံသားတိုင်းမှာနိုင်ငံအတွက်တာဝန်ရှိရယ်အဲ့တော့ကျွန်မဒါစကကြီးစကကြီးပြောနေတာမဟုတ်ပါဘူးကျွန်မရဲ့အထေတွေကခံယူချက်ဖြစ်တယ်ကျွန်မအမြဲတမ်းလဲဆူတောင်းတယ်အမြဲတမ်းလဲမှနောက်ထပ်ခြေလှမ်းတစ်လှမ်းကိုနှစ်တိုင်းမှာလှမ်းနိုင်ဖို့အတွက်လဲဆူတောင်းနေတာဖြစ်တယ်မိတ်ဆွေတင်ကိုယ်တိုင်လဲဆူတောင်းပါဖရာသခင်ဒီကျွန်မတို့ကိုအလင်းဖြစ်သုံးခြင်းနဲ့ကောင်းကင်နိုင်ငံရောက်သွားတဲ့တလင်းစရာမလိုတော့ဖရာရဲ့အလင်းကကောင်းကင်တစ်ခုလုံးမှာပြည့်နေတာဖြစ်တဲ့အတွက်ကျွန်မတို့လင်းစရာဘာမှမလိုအခွင့်အရေးရတာဒီမြေကြီးလေးမှာပဲခွင့်အရေးရအဲ့ဒီအလင်းကိုမြေကြီးမှာသုံးပါအလင်းပြင်ကအသုံးခံမဲလို့ဆုံးဖြတ်ပါဟာလေလုယာအာမင်ဘလို့ခက်ခဲပါစေငါအလုတ်ကဆက်လင်းရမှာပဲဘလို့အခြေအနေတွေကြုံရပါစေငါတာဝန်ကဆက်လင်းရမှာပဲပြောပါဦးဒီအချိန်ဒီမှာငါအလုတ်ကပါလေဆက်လင်းနေရမယ်ဟာလေလုယာအာမင်အဲ့တော့ကျမတို့မှာတာဝန်ရှိတယ်ကျမတို့နိုင်ငံအတွက်ကျမတို့မှာတာဝန်ရှိတယ်ပြီးတော့မမေ့ဖို့ကတော့ priority ဦးစားပေးရမယ့်ຢာကတော့ဖခင်ရဲ့နိုင်ငံတော်အတွက်ကျမတို့မှာတာဝန်ရှိတယ်ဘာဖြစ်လို့လဲဆိုတော့ကျမတို့က citizen of heaven ဖြစ်တယ်ကောင်းကင်နိုင်ငံသားတွေဖြစ်တဲ့အတွက်ကြောင့်မမေ့ပါနဲ့ငါတို့ကနိုင်ငံသားနှစ်ခုဖြစ်တယ်အာမင်နှစ်ခုစလုံးတက်တာဝန်ရှိတယ်ဦးစားပေးသည်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှေးဥစွာရှာပါလို့ပြောရတဲ့ကောင်းငင်နိုင်ငံနဲ့အရေးကိုကျွန်မဦးစားပေးရမယ်။ဒါပေမဲ့ဒီတစ်ခုတည်းအတွက်ခေါ်တာမဟုတ်။နောက်မှထိုအရာများလို့ပြောတယ်။ကြံတဲ့အရာတွေမှလည်းကျွန်မတို့ဆက်လက်ပြီးတော့လှုပ်ဆောင်ရမှာဖြစ်တယ်။ဒါဆိုမိတ်ဆွေတင့်ရဲ့ဖယားခင်ခေါ်တဲ့ခေါ်ခြင်းမိတ်ဆွေပို့ပြီးသဘောပေါက်လာပြီလို့ကျွန်မယုံကြည်တယ်။ဒီအချိန်ဒီမှာတင်မလို့မတည့်ရက်တင့်လဲဆိုတာသဘောပေါက်လာပြီလို့ကျွန်မယုံကြည်တယ်။ဟာလေလုယာအာမင်။ကျွန်မနဲ့အတူတူဆုတောင်းရအောင်ကိုတော်ကျွန်တော်ကျွန်မကိုသုံးပါကျွန်တော်ကျမဘိတ်သိပ်ပါကျွန်တော်ကျမကိုလူမျိုးတကာကောင်းကြီးရဖို့ရန်အတွက်ဖရာသခင်သုံးပါကျွန်တော်ကျမကိုမြန်မာနိုင်ငံကောင်းကြီးဖြစ်ဖို့သုံးပါရဲရင်စွာနဲ့ဆက်ကကြည့်အောင်ကိုတင့်ကိုဖရာခင်ခေါ်ထားတဲ့နေရာရှိမှာပါအချို့လူတွေကို mountains အသီးသီးမှာဖရာခေါ်တယ်နော် entertainment mountain မှာဖရာခေါ်တယ်အချို့လူတွေကို media မှာခေါ်တယ်အချို့လူတွေကိုနော်ကျမရေးနဲ့ပတ်သက်ပြီးဖရာခေါ်တယ်အမျိုးမျိုးသော mountain တွေရှိမှာပါအဲ့တော့နေရာတိုင်းမှာဖရာခင်တင့်ကိုအသီးသီးမှာအသုံးပြုဖို့ရန်အတွက်စုတောင်းဆက်ကရအောင်ဟာလေလုယာ